မြေဆုံးချက်သိန်းသားငွေထိစုကြည်ရှိတဲ့ထောင်ချက်တန်အောင်မလေးထိလက်မှတ်ကို2019ခုနှစ်ဖေဖော်ဝါရီလကစလို့ရောင်းချတော့မှာဖြစ်ပါတယ်။ဒါပေမဲ့900တန်ထိလက်မှတ်ကိုလည်းဆက်ပြီးရောင်းချတော့မှာဖြစ်ပါတယ်။ထောင်ချက်တန်အထိအတွက်ရှားစုမဲနဲ့ရေးတော့ကိုလည်းထိဖွင့်မွေးရမတိုင်ခင်မှာကြီးညာတော့ဖို့လည်းရှိနေပါတယ်။အခုတော့ဒီထောင်တန်ထိသိန်းသားငွေထိစုကြည်ရနိုင်မဲ့ထိအတွက်ပြည်သူ့ချုပ်ရဲ့မျှော်လင့်ချက်နဲ့စကားသံတွေကို BETV ကစူးစီးဖော်ပြလိုက်ပါတယ်။အေးဗာရေဝတ်တဲ့ထောင်တန်ဆွဲလက်တဲ့ထောင်တန်မဲလိုက်ထိုးအောင်ပေါ့။ဟုတ်လားတဆောင်းသားတော့မပေါ်လို့တော့မထိုးဘူးလေအဲဒါကြောင့်မလို့ကိုကတော့ဒီထီတောင်မှ900ကိုဒီကြော့ဒီရန်ကုန်ရောက်มาရတာရန်ကုန်တော်မှအရင်ခောက်တယ်အရင်ခောက်တယ်တော့မရဘူးသူကထိုးရင်ထိုးမထိုးခြင်းနေမင်းတို့တိုင်မှာဆိုရင်ရော့ဖုန်းနံပါတ်နဲ့သူကပြီးတယ်ဟာမင်းတို့ကတိုင်လည်းမတိုင်ပါဘူးလို့သူကမရရင်မထိုးဘူးလို့ဆိုတော့ပို့ပြီးတော့များသွားတာပေါ့ထိုးနိုင်တော့ကောင်းတော့ဗဒါပေမဲ့ဝင်ဝေကြတော့ဒီတထောင်တန်ကြတော့မတက်နိုင်တော့မထိုးနိုင်တော့တထောင်ဖြစ်ရင်တော့မထိုးတော့ဘူးလို့900တန်တော့ပုံမှန်ထိုးမယ်အဲ့လိုစိတ်ကူထားတထောင်ထုတ်မယ်ဆိုတော့လည်းကောင်းပါတယ်သူတို့လောက်တာလေဘယ်လိုပြောမလဲစူကြီးရလည်းများပါပဲလေကိုပေးရဲ့ပတ်စံလည်းဆိုကောင်းပါတယ်သူတို့တထောင်တန်ဆိုရင်တော့နည်းနည်းထီဆောင်ရင်ရော့သွားမှာပေါ့ဒါလေးရင်နော်900တန်ကျတော့လည်းအုပ်လိုက်ထိုးနိုင်တယ်လေထောင်တန်ကျတော့ပြောလို့မရဘူးပေါ့သူပေါ်မှာကြည့်ပြီးထိုးရမှာပေါ့ကွာထောင်တန်ထီရတော့အမောက်များလာတော့များလာတော့ပေါ့ဒါပေမဲ့ခုနကပြောသူဟိုငွေပေါက်တဲ့အမောင်းကလည်းအများကြီးတော့ရှိလာတာပေါ့ဒါပေမဲ့လူကြီးရဲ့အားဖြင့်တော့တိတ်အများကြီးမရှိတော့နည်းနည်းထိုးရတာအားမရှိတော့အမှန်တော့ငွေကိုနည်းနည်းလေးရှော့ဖောက်ပြီးတော့လေလူအရေးအတွက်များများဖောက်ပေးရင်ပို့ပြီးတော့အကျိုးရှိရပါတော့နော်